မင်္ဂလာပါကလေးတို့ရေဘတ်စကားရေးတင်ကြရေးမှာကြိုးစားပါရစေ။ဒီချိန်ကတော့ဘတ်စကားရေး grade 11တင်ယူဟောင်းကိုတင်ကြပေးမယ့်တီချဲဒေါခင်ပူပူမြင့်ဖြစ်ပါတယ်။ဒီနေ့တီချဲတင်ကြပေးမယ့်ဘာသာရပ်ကတော့ physics ဘာသာရပ်ဖြစ်ပါတယ်။ဒီချဲရှစ်သင်ခန်းစာရုံးက pressure ရဲ့ပုံသင်နည်းလေးတွေကိုပြောပြပေးပြီးဖြစ်ပါတယ်။အဲ့တော့ဒီချဲတို့ exercise ကလေးကိုကြည့်လိုက်ရအောင်။ Calculate the height of a column of water. ရေရဲ့ရေကော်လမ်းရဲ့အမြင့်ကိုလိုချင်တာ။အဲ့တော့ဒီချဲတို့ height ကိုဒီချဲမြင်သားထားမယ်။ဘာလေးလို့ရေးထားမလဲဆိုရင် h. ဒီချဲတို့ဘာလေးလိုချင်တာလဲဆိုရင် h ကိုလိုချင်တာ။အဲ့တော့ which could be supported by the atmosphere at sea level, the density of water တဲ့။အဲ့တော့ဒီချဲတို့ဒီ1000ကီလိုဂရမ်ပါကျူမီတာကိုမြင်သားမယ်။ဘာလို့ရေးထားမလဲဆိုရင် rho လို့ရေးထားမယ်။အဲ့တော့ water ပါတဲ့အတွက်ကြောင့်မို့လို့ဒီမှာ rho တန်ဖိုးကဒီချဲတို့အမှန်တကယ်သိရမှာဒီမှာပေးထားပြီးသားနော်။ပေးထားပြီးသားဆိုတော့အဲ့တော့ပေးထားချက်လေးတွေဒီချဲတို့ချပြီးရေးလိုက်ရအောင်။အဲ့တော့ rho တန်ဖိုးက1000ကီလိုဂရမ်ပါကျူပစ်မီတာ။အဲ့တော့ PATM ကတော့ဒီချဲတို့လိုတယ်နော် atmosphere ဆိုတာပါတဲ့ကြောင့် 1.01 into 10 power 5 pascal g တန်ဖိုးကကြတော့10 meter per second square ဆိုပြီးချဲတို့ရေးထားမယ်သူလိုချင်တာ h ကိုလိုချင်တာအဲ့တော့ atmospheric pressure အဲ့တော့ရေဖြစ်တဲ့အတွက်ကြောင့်မလို့ pressure of water column ဟုတ်ပြီနော်အဲ့တော့အတူတူပါပဲနော် PATM equal to rho gh နဲ့ဒီချဲတို့ထားပြီးတော့တွက်မယ်ဒီချဲတို့လိုချင်တာက h ကိုလိုချင်တာအဲ့တော့ h ကိုထားခဲ့ပြီးတော့မှ PATM ဘက်ကို rho g ကလာပြီးတော့မှစာမယ်အဲ့တော့ PATM ရဲ့တန်ဖိုးက 1.01 into 10 power 5 rho တန်ဖိုးက 1000 g တန်ဖိုးက 10 အဲ့တော့ဒီချက်တို့ဒီ1000နဲ့ 10 နဲ့မြောင်းလိုက်တော့ 10 power 4 တက်အဲ့တော့ဒီချက်တို့ကြည်သွားမယ် 10 power 4 တက်နဲ့ 5 တက်က10ပဲကျန်မယ်အဲ့တော့ 10 နဲ့ 1.01 နဲ့မြောင်းလိုက်တဲ့အခါမှာ 10.1 meter ဆိုပြီးတော့မှဒီချက်တို့လိုချင်တဲ့အဖြစ်ရပါပြီ exercise 5လေးကိုဒီချက်တို့ဆက်ပြီးတော့ကြည့်ရအောင် what will be the new height ကိုပဲမေးတာဒီချက်တို့ကိုနော်အဲ့တော့ height ကိုမြင်သားမယ်ဒီချက်က h လို့ရေးထားလိုက်မယ် of column if water now if water is used instead of mercury ဒီချက်တို့ကဘာကိုသုံးမလဲဆိုရင် mercury အစားနော် mercury အစားဒီချက်တို့ကဘာကိုသုံးလိုက်မလဲဆိုရင် water ကိုသုံးလိုက်မယ်ဆိုရင်တဲ့နော် mercury အစား water ကိုသုံးလိုက်မယ်ဆိုရင် water ရဲ့ဖြစ်လာမယ်ဘာအစ်စ်ကိုလိုချင်တာလဲဆိုရင်အမြင့်အစ်စ်ကိုဒီချဲရိုးကိုရှာခိုင်းတာမာဂျူရီက 13.6 times heavier than water မာဂျူရီကရေထက်ကိုဘယ်နှဆ၄လဲဆိုတော့ 13.6 ဆ၄ပါတယ်လို့သူကပြောတာ၄တယ်ဆိုတာဒီချဲရိုးတနည်းအားဖြင့်ပြောမယ်ဆိုရင်တိတ်သီးတာနဲ့အတူတူပဲဟုတ်ပြီနော် 13.6 ဆပို့ပြီးတော့မှတိတ်သီးတယ်ပို့ပြီးတော့မှ၄တယ်တဲ့အဲ့တော့အဲ့ဒီမာဂျူရီအစားဒီချဲရိုးရေကြီးကိုသုံးလိုက်မယ်ဆိုရင်ဖြစ်လာမယ်ရေရဲ့ဒီအမြင့်အစ်စ်ကိုဒီချက်တို့ကရှာကျင်တာ HW ကိုရှာကျင်တာပေါ့ HW လေးကိုဒီချက်တို့ရှာကျင်တာအဲ့တော့ပေးထားချက်လေးကိုဒီချက်တို့ချရေးလိုက်မယ် Rho HG က Rho W ရဲ့ 13.6 ဆအဲ့တော့ Mercury ကရေထက် 13.6 ဆ၄ပါတယ်ဆိုပြီးပေးထားချက်လေးကိုရေးမယ်ဒီချက်တို့အရှိမပြောခါပြီးပြီး Mercury နဲ့ပတ်သက်ပြီးတော့မှပြောထားတယ်မီလီမီတာကိုသုံးမယ်ဆိုရင်ဒီချက်တို့960ကိုသုံးမယ်စင်တီမီတာကိုသုံးမယ်ဆိုရင်86ကိုသုံးမယ်ဒီချက်ကဒီမှာဘာလေးကိုသုံးမလဲဆိုရင်မီတာကိုသုံးပါမယ်အဲ့တော့ Mercury ရဲ့အမြင့်တန်ဖိုးတွေကဘယ်ကော်လံကိုပဲထည့်ထည့်ဘယ်လောက်ပဲထည့်လဲဆိုရင် 0.76 မီတာထည့်ပါတယ်ဟုတ်ပြီနော်ဒီချက်မီတာသုံးမှာမလို့ 0.76 နဲ့သုံးလိုက်တာပါတကယ်လို့စင်တီမီတာကိုသုံးမယ်ဆိုရင်86မီလီမီတာကိုသုံးမယ်ဆိုရင်960ဒီချက်လို့သုံးပေးရမယ်အဲ့တော့ဖြစ်လာတဲ့ရေရဲ့အမြင့်အသစ်ကိုလိုချင်တာဆိုတော့ HW ကိုဒီချက်လို့လိုချင်တာအဲ့တော့ဒီချက်ပြောခဲ့တယ်ဘယ်အပေါ်မှာပဲဖြစ်ဖြစ်ဘယ်အရာဝတ္ထုပေါ်မှာပဲဖြစ်ဖြစ်တက်ရောက်လိုက်တဲ့ PR တိုင်းကအတူတူပဲလို့ပြောတဲ့အတွက်ကြောင့်မလို့ pressure of water column ရေပေါ်မှာတက်ရောက်လိုက်တဲ့ pH နဲ့မာဂျူရီပေါ်မှာတက်ရောက်လိုက်တဲ့ pH ကအတူတူပါပဲ။ဒါကြောင့်မလို့ရေရဲ့အမြင့်အစ်ကိုလိုချင်တဲ့အတွက်ကြောင့်မလို့ water ကိုတကယ်တော့ဘယ်ဘက်မှာထားလိုက်တယ်အဲ့တော့ pressure ဆိုတော့ pressure water equal to pressure mercury ပေါ့နော် hg နဲ့ထားလိုက်တယ်အဲ့တော့ pressure ဆိုတော့သူ့ရဲ့ပုံသင်နည်းလေးက rho gh water အတွက်ဖြစ်တဲ့အတွက်ကြောင့်မလို့ w တွေလိုက်တတ်မယ်ဒီမှာကျတော့ mercury အတွက်ဖြစ်တဲ့အတွက်ကြောင့်မလို့ mercury လေးလိုက်တတ်မယ်ဒီမှာဘာချင်းဘာချင်းကြည့်ရအောင်လဲဆိုတော့တကယ်တော့ကကြည့်ချင်းကြည့်ချင်းကြည့်သွားတော့ဒီချက်ရို rho w hw ဖြစ်သွားမယ် rho hg hhc ဆိုပြီးကြမယ်ဒီချက်ရို့လိုချင်တာ hw ကိုလိုချင်တာအဲ့တော့ rho w ကိုဟိုဘက်ကိုသွားပြီးတော့မှစားမယ်အားပြီးတော့ဒီနေရာမှာဒီချက်ပြောချင်တာက rho hg နေရာမှာချက်ရို့ဘာကိုစားသွင်းမလဲဆိုရင် 13.6 rho w ကိုအစားသွင်းလိုက်မယ်ဟုတ်ပြီနော်အစားသွင်းလိုက်တော့ခါကျတော့ hhc ရဲ့နေရာမှာလဲ 0.76 ကိုဒီချက်ရို့စားသွင်းမယ်အဲ့တော့အပေါ်မှာရှိတဲ့ rho w နဲ့အောက်မှာရှိတဲ့ rho w နဲ့ကိုခြေလိုက်အဲ့တော့ 13.6 နဲ့ 0.76 နဲ့မြောက်လိုက်တဲ့အခါမှာဒီချက်တို့ 10.336 ဆိုပြီးတော့မှရပါတယ်ဒီမှာမီတာနဲ့ပေးထားတဲ့အတွက်ကြောင့်မလို့ဒီချက်တို့ unit တက်တဲ့အခါမှာလည်းမီတာနဲ့တက်ပါမယ်ဟုတ်ပါပြီเนาะဒီပုံစံရပါပြီ
raw teacher ro exercise 2 le ko set pyo ma ji ya aw at sea level pin le yin minat pye ma so yin the atmospheric pressure ga 76 cm mercury da teacher ro ti pi da ba pin le yin minat pye ma so yin centimeter so ro 76 de ge lo millimeter so yin 760 no meter so yin 0.76 ne yume di ma teacher ro unit ga ba ne ro so ro centimeter ne phit de lo jaw ma lo 76 cm mercury phit de if pressure 4 PR ကကျသွားမယ် by 10 mm mercury per 120 meter ascent ascent ဆိုတာတက်သွားတာ120 meter ကိုတက်သွားတိုင်းတက်သွားတိုင်းဒီရဲတို့က10 mm mercury PR ကျသွားတယ်လို့ပြောတယ်ဒီမှာ unit တွေကိုကြည့်လိုက်ဒီမှာ centimeter ဒီမှာ millimeter ဒီမှာ meter ဒီခုမှာ unit တွေကဘာဖြစ်တုံဆိုတော့မကိုက်ဘူးဟုတ်ပြီနော်မကိုက်ဘူးအဲ့တော့ဒီရဲတို့ခဏလေးထားထားပါမယ်ပုံစံဆက်ဖတ်မယ် What is the height of a mountain တောင်ရဲ့အမြင့်ကိုလိုချင်တာတဲ့ where the barometer barometer ဆိုတာကျတော့လေပြာတိုင်းကရိယာလေပြာတိုင်းကရိယာကို read ဖတ်လိုက်တဲ့အခါမှာတဲ့ဘလောက်ပဲကျန်တော့လဲဆိုရင် 17.5 cm mercury ပဲကျန်တော့တယ်ဒီကျတော့ပင်လယ်ရေမျက်နှာပြင်မှာရှိတော့ဟာကျတော့ 76 cm mercury တောင်ထိပ်ကိုရောက်လဲရောက်ကော barometer ကိုလည်းဖတ်လိုက်ကော 17.5 cm mercury ပဲဒီကျတော့ကျန်တော့တယ်တဲလွန်စားကပါလဲဆိုရင်120မီတာကိုတက်တိုင်းတက်တိုင်း10မီလီမီတာမှကျူရီကျသွားတယ်လို့ပြောတယ်အဲ့တဖြည်းဖြည်းနဲ့ဒီဘာတွေလဲဆိုရင် pressure တွေကကျသွားတာအဲ့တော့တောင်ထိပ်ကိုရောက်လဲရောက်တော့ barometer ကိုဖတ်လိုက်တော့ 17.5 cm မှကျူရီဖြစ်တယ်ဆိုရင်အဲ့ရောက်နေတဲ့တောင်ထိပ်ရဲ့ဘာကိုလိုချင်တာရောဆိုတော့ဒီကျတော့အမြင့်ကိုလိုချင်တာဟုတ်ပြီနော်အဲ့တော့ဒီပင်လယ်ရေမျက်နှာပြင်မှာရှိတာက76တောင်ထိပ်ကိုရောက်သွားတဲ့အခါမှာ 17.5 cm mercury ပဲရှိတဲ့အတွက်ကြောင့်မလို့ဒီချက်တော့ကျသွားတဲ့ pressure တန်ဖိုးကိုရှာကြည့်လိုက်မယ် pressure 4 pressure က76ကနေပြီးတော့မှတောင်ထိပ်ကိုရောက်လေးရောက်တော့ 17.5 ပဲကျန်တော့တဲ့ကြောင့်မလို့နှုတ်ချလိုက်တော့ 5.5 cm mercury ဒီချက်တော့ကရမယ်ဒါလေးကိုတစ်ချက်မှတ်ထားမယ်မှတ်ထားပြီးတော့ဒီချက်တော့ကဒီမှာပေးထားချက်လေးကိုပြန်ရေးမယ် sinks the pressure 4pressure ကကျကျသွားတယ် 10 mm mercury per 120 meter ascent 120 meter ကိုတက်သွားတိုင်းတက်သွားတိုင်း 10 mm mercury ကျသွားတယ်လို့ပြောတယ်အဲ့တော့ 10 mm ဒီမှာဆိုရင် unit ဆက်သွယ်ချက်လေးကိုတခြားလိုပြောမယ်1 cm မှာ 10 mm ရှိတယ်အဲ့တော့ 10 mm ဆိုတာတနည်းအားဖြင့်ပြောမယ်ဆိုရင် 1 cm နဲ့အတူတူပဲအဲ့တော့10 mm နေရာမှာဆက်မလို့ဘာစားသွင်းမလဲဆိုရင် 1 cm စားသွင်းလိုက်တယ်အဲ့ဒါဆိုရင် 1 cmcm mercury ကျကျသွားတယ်120 meter ကိုတက်တိုင်းတက်သွားဟုတ်ပြီနော်120 meter ကိုအခုဒီမှာရခဲ့တာက 5.5 cm mercury ဆိုတော့ဒီမှာဆိုရင် 1 cm mercury မှာဒီလောက်ဆိုရင် 5.5 cm mercury မှာဘယ်လောက်လဲဆိုတော့လိုချင်နေဆိုရင်120နဲ့ဒီကျတော့က 5.5 ကိုမြောင်းလိုက်တယ်မြောင်းလိုက်တဲ့အခါကျတော့နော်660 meter ဆိုပြီးရသွားတယ်ဒါကြောင့်မလို့အဲ့660 meter ကဘာရဲ့အမြင့်လဲဆိုရင်တောင်ရဲ့အမြင့်ဖြစ်ပါတယ်ဒီချက်တို့ exercise 13လေးကိုဆက်ပြီးတော့ကြည့်ရအောင် what is the height ဒီချက်တို့ကိုဒီမှာမေးပြန်ပြီ h ကိုမေးခြင်းဖြစ်ပါတယ်เนาะ of a column or turpentine turpentine ဆိုတာဒီချက်တို့ဘာပြောချင်တာလဲဆိုတော့ thin shoe စီ thin shoe စီရဲ့အမြင့်ကိုရှာပြပါ that would exert the same pressure ဒီမှာ same pressure လို့ပြောခဲ့ပြီးသားဒီချက်တို့ကို 0.50 cm of the mercury ဒီမှာဆိုရင် mercury ကမပေးဘူးဆိုရင်ဒီချက်တို့က 0.76 meter 76 cm 760 mm mercury အဲ့လိုမျိုးအမျိုးမျိုးသုံးလို့ရတယ်ဒီမှာကျတော့ပေးထားရင်ပေးထားတဲ့တန်ဖိုးကိုပဲဒီချက်တို့သုံးမယ် mercury ဘယ်လောက်ပဲထည့်ထားလဲဆိုရင် 5 cm အမြင့်ကိုပဲသူထည့်ပေးတာလေအဲ့တော့ HHG က 5 cm cm ကိုဒီချက်တို့မီတာပြောင်းကျင်နေဆိုရင် 10 power minus 2 နဲ့မြောက်ပြီးတော့မှမီတာလေးပြောင်းတာ။ဘာကြောင့်ပြောင်းတာလဲဆိုတော့ density of turpentine ဒီမှာဆိုရင် turpentine ရဲ့တန်ဖိုးတွေ rotary တန်ဖိုးတွေ rotary တန်ဖိုးကိုပေးထားတာက kilogram per meter ကျုပ်မီတာရင်းနဲ့ပေးထားတယ် density of mercury အဲဆိုရင် rho h ရိုးအစ်တန်ဖိုးတွေဆိုရင်လည်းဒီချက်တို့ကပေးထားတာကဘာနဲ့ပေးထားတော့ဆိုတော့ကီလိုဂရမ်ပါမီတာကျုပ်မီတာတွေနဲ့ပေးထားတဲ့အတွက်ကြောင့် unit ကိုက်အောင်ဒီစင်တီမီတာကိုလည်းဒီချက်တို့ဘာပြောင်းခဲ့မလဲဆိုရင်မီတာပြောင်းခဲ့မယ်မီတာပြောင်းဖို့အတွက်ဆိုရင် 10 power minus 2 နဲ့ညွှန်ပါပါမယ်အဲ့တော့ rho d 140 ကီလိုဂရမ်ပါမီတာကျုပ် rho hg ကဒီ13600ကီလိုဂရမ်ပါမီတာကျုပ်ဆိုပြီးတော့ဒီချက်တို့လိုချင်တာကတာပင်တိုင်ရဲ့ h ဖြစ်တဲ့ကြောင့် hhd လို့ဒီချက်ထားလိုက်တယ်အဲ့တော့ pressure တွေတူတယ်လို့ပြောရတဲ့ကြောင့်မလို့တာပင်တိုင်ပေါ်မှာပဲဖြစ်ဖြစ် mercury ပေါ်မှာပဲဖြစ်ဖြစ်တက်ရောက်တဲ့ pr ကအတူတူပါပဲဒါကြောင့်မလို့ရေးလိုက်မယ် pressure of turpentine colon equal to pressure of mercury colon လို့ကျရရေးအဲ့တော့ pressure တွေဖြစ်တဲ့ကြောင့်မလို့ဒီဘက်မှာ
tapi naya pressure bi tera jamu lo PD majority pressure bi tera jamu lo PH so bi chara tha re PA pon de ni ga rho GH di ma le rho GH so ro ji jin chara ba lo twa mle ji twa me lo chen na ga HHD phit de atwa jamu lo HHD di o tha ke bi rodio ba twa bi ro ma sa sa ro di chara ga di ma rho HD niya ma ba sa twa mle so 13600 ko sa twa me HHD niya ma jaro 5 into 10 power minus 2 ko sa twa me rho D niya ma jaro di chara ro ga ba sa twa mle so yin 140 ကိုစားသွင်းလိုက်ပါမယ်။ tan power minus 2 နဲ့ဒီဘက်က3ညာနှလုံးနဲ့တခြားတော့မလုပ်လိုက်မလို့ဆိုတော့ခြေသွားမယ်။3ညာနှလုံးဆိုတာလည်း tan square ပဲเนาะ tan square ဖြစ်တဲ့ tan square နဲ့ tan power minus 2နဲ့ခြေသွားမယ်။အဲ့တော့136နဲ့5နဲ့မြောက်လိုက်တော့680အောက်မှာတော့840ရှိတယ်။840ရှိရတဲ့အတွက်ကြောင့်မလို့တခြားတော့ logic ဒါပဲဖြစ်ဖြစ်ချစားတာပဲဖြစ်ဖြစ်တမိုးရှာလိုက်တော့ 0.8095 ဆိုပြီးတော့မှာလိုဂျင်နာ H height အမြင့်ဖြစ်တဲ့ကြောင့်မလို့ unit ကတကယ်လို့ဘာနဲ့တက်ပြုံမဲတော့ဆိုတော့မီတာနဲ့တက်ပေးလိုက်ရင်ရပါပြီ။ Roger exercise 18 လေးကိုဆက်ပြီးတော့မှာကြည့်ရအောင်။ဒီမှာမေးထားတာလေးကိုအရင်ပြောထားတယ် at what depth တဲ့။တကယ်လို့ depth လို့ပြောတဲ့အတွက်ကြောင့်မလို့အနက်လို့ပဲပြောပြောအမြင့်လို့ပဲပြောပြောတကယ်လို့ရှာပြရမှာပါလဲဆိုရင် H where the pressure exerted on a man လူတစ်ယောက်အပေါ်မှာတက်ရောက်လိုက်တဲ့ PR ကားတဲ့ B trikes ဆိုတော့ဘယ်နှစတော့ဆိုတော့နှစ that of the pressure at the surface of water ဒီမှာ water လဲပါတယ်မျက်နှာပြင်လဲပါတယ်ဆိုတော့မျက်နှာပြင်မှာဆိုတော့ PADM ကိုတကယ်တော့ပြောချင်တာเนาะ atmospheric pressure ကိုပြောချင်တာအဲ့တော့ရေအောက်အနက်ဘလောက်မှာဆိုရင်တဲ့ဒီမျက်နှာပြင်မှာရှိတဲ့ PR ကဒီပေါ့เนาะသူဒီလူပေါ်မှာတက်ရောက်နေတဲ့ PR ကမျက်နှာပြင်မှာရှိတဲ့ PR ထက်နှစ်ဆဖြစ်နေမလဲလို့သူကမေးတာအဲ့တော့ရေအောင်အနက်ဘလောက် pressure ကเนาะရေအောင်အနက်ဘလောက် pressure ကပင်လယ်ရေမျက်နှာပြင်မှာရှိတဲ့ pressure ရဲ့နှစဖြစ်နေမလဲလို့တခြားတို့ကမေးတာ water လဲပါတယ်သူကြောင့်မလို့ rotor mole ရေးထားမယ် PADM နဲ့ gear ရေးထားမယ် G လဲရေးထားပေးမယ် let the pressure of H depth ပေါ့အဲ့တော့မတိကိန်းဖြစ်တဲ့အတွက်ကြောင့်မလို့ရေအောင်အနက် H မှာရှိနေတဲ့သူရဲ့ pressure ကိုတခြားတို့ကဘာလို့ထားလိုက်မလဲဆိုရင် pH လို့ထားလိုက်မယ်ရေအောင်အနက် H မှာရောက်နေတဲ့သူရဲ့ pressure အဲ့တော့ပုံစံပေးထားချက်အရာအဲ့ဒီရေအောင်နဲ့အဲ့လောက်မှရောက်နေတဲ့သူရဲ့ PR ကပင်လယ်ရေမျက်နှာပြင်ပေါ့နော်ပင်လယ်ရေမျက်နှာပြင် atmospheric pressure ရဲ့ဘယ်နှစရုံးဆိုတော့နှစဖြစ်နေတယ်လို့သူကပြောထားတာအဲ့တော့ pH က PADM ရဲ့နှစအဲ့တော့ PADM ကလွဲလို့ဒီချက်တို့တခြား pressure ပါလာတယ်ဆိုရင်အဲ့ဒါကို P total လို့ယူဆပါလို့ဒီချက်ပြောခဲ့တယ်အဲ့ဒါကြောင့်မလို့ P total နေရာမှာ pH အစားသွင်းလိုက်တယ်အဲ့တော့ pH is equal to PADM plus ρJ လို့ချက်တို့ရေးလိုက်မယ် pH ကဒီမှာရထားတာက2 PADM အဲ့တော့ pH နေရာမှာတကယ်လို့2 PADM ကိုအစားသွင်းရွက်မှာ PADM ရှိတယ် PAD 2 PADM နေရာနေ PADM ကိုလာနှုတ်တော့ PADM ပဲရမယ်တကယ်လို့လိုချင်တာက H ဒါ H ကိုထားခဲ့ပြီးတော့မှာနော် rho PADM ဘက်ကို rho g ကလာပြီးတော့မှာစာစတော့ PADM နေရာမှာ 1.012 10 power 5ကိုအစားသွင်းဒီ rho နေရာမှာ1000ဒီမှာ10ဆိုတော့10 power 4 တကယ်လို့ဒီမှာကြည့်သွားမယ်ခြေသွားတော့ tan နဲ့မြောက်လိုက်တော့ 10.1 h ဖြစ်တဲ့အတွက်ကြောင့်မလို့ဒီချက်တော့ဘာလေးရမလဲဆိုတော့မီတာလေးနဲ့ထွက်ပါမယ်ရောရှိမှဒီချက်တော့ပုံသင်နည်းလေးနဲ့ပတ်သက်တဲ့ပုံစံလေးတွေပြီးခဲ့ပါပြီအခုကကြတော့ဘာကိုပြောမလဲဆိုရင်ဒီချက် definition လေးကိုပြောပါမယ်မန်နိုမီတာဆိုတာရေဖိအားတိုင်းကရိယာเนาะရေဖိအားတိုင်းကရိယာကြည့်ရအောင် a glass tube ဖန်ပြုံလေးတစ်ခု open at both end နှစ်ဖက်စလုံးပွင့်နေတဲ့ဖန်ပြုံလေးတစ်ခု band ဆိုတာကွေးနေတဲ့ into u shape ဘာပုံသဏ္ဍာန်လေးလုံးဆိုတော့ u ပုံသဏ္ဍာန်ကွေးနေတဲ့နှစ်ဖက်ပွင့်တဲ့ဖန်ပြုံလေးတစ်ခု तू က sub sc sensitive device ကရိယာတစ်ခုအဖြစ် sub ဆိုတာဆောင်ရွက်ပေးပါတယ်တဲ့เนาะကရိယာတစ်ခုအဖြစ်ဆောင်ရွက်ပေးတယ် for measuring pressure PR ကိုတိုင်းဖို့အတွက် one fill ဖြစ်လိုက်တဲ့အခါမှာ with the color water အယောင်ပါတဲ့အရေးဒါမှမဟုတ် light wine ပေါ့ပါတဲ့စီပေါ့ပါတဲ့စီဆိုတာကျဲတဲ့စီကိုပြောချင်တာเนาะပြစ်နေမနေဘူးပေါ့เนาะကျဲတဲ့စီပေါ့ပါတဲ့စီဒါမှမဟုတ်ရင်အယောင်ပါတဲ့ရေကိုဖြည့်ထားတဲ့เนาะဖြည့်ထားတဲ့ဒီအရေးရဲ့ဖိအားကိုတိုင်းတာတဲ့ကရိယာရဲ့ပုံစံလေးရယူပုံစံကွကွေးလေးဖြစ်မယ်နှစ်ဖက်စလုံးကလည်းပွင့်နေတဲ့ဖန်ပြုံလေးဖြစ်မယ် search a device အဲ့ဒီကရိယာလေးကို is called a manometer ရေဖိအားတိုင်းကရိယာလို့ဒီကျေတို့ကခေါ်လိုက်ပါတယ်ဟုတ်ပြီနော်နောက်တစ်ခုက buoyancy ဆိုတာဖော့ကုန်တက်သည့် ဖော့ကုန်တက်သည့်
1 bodies are immersed in liquid အရေတစ်ခုထဲမှာအရာဝတ္ထုတွေကိုနစ်မြုပ်လိုက်တဲ့အခါမှာ there is loss in weight ဘာတွေဆုံးရှုံးသွားလဲဆိုရင်အလေးချိန်တွေဆုံးရှုံးသွားတယ် loss in weight အလေးချိန်တွေဆုံးရှုံးသွားတယ်ဘာကြောင့်ဆုံးရှုံးတာလဲဆိုတော့တချို့တို့ပြောခဲ့တယ် upward thrust အောက်ကနေပင့်တင်အားရှိတဲ့အတွက်ကြောင့်မလို့အလေးချိန်တွေကိုဆုံးရှုံးသွားပါတယ် this is because of a property of liquid အရေရဲ့အဲ့ဒီဂုဏ်သတ္တိကြောင့်မလို့ဖြစ်လာတဲ့ဟာကို is called not called ခေါ်ပါတယ် buoyancy ဖော့ဂုဏ်သတ္တိလို့ခေါ်ပါတယ်နောက်တစ်ခုက upward thrust ပင့်တင်အား the upward force ပေါ့နော် the upward force အောက်ကနေပင့်တင်အား which any liquid exerted upon a body အရာဝတ္ထုတစ်ခုကို place in its တဲ့နော်အတိထဲကိုရေထဲကိုထည့်လိုက်တဲ့အခါမှာအပေါ်ကိုပေါ့နော်အဲ့ဒီအပေါ်ကိုပင့်တင်လိုက်တဲ့အားကို is called ခေါ်ပါတယ် the upward thrust or buoyancy force နောက်ဖော့ကုံအားဒါမှမဟုတ်ရင်ပင့်တင်အားဆိုပြီးတော့မှတီချာတို့ခေါ်လိုက်ပါတယ်။နောက်တစ်ခုကပါလဲဆိုရင် Archimedes principle Archimedes ရဲ့နေရာမှာပေါ့ The upward thrust ဆိုတော့ပင့်တင်အား acting on a body အရာဝတ္ထုတစ်ခုပေါ်မှာရှိတဲ့ပင့်တင်အား which is immersed in a liquid အရေတစ်ခုထဲမှာနစ်မြုပ်သွားတဲ့အခါမှာအရာဝတ္ထုတစ်ခုပေါ်မှာရှိတဲ့ပင့်တင်အားက is equal to the weight ဘာနဲ့သွားပြီးတော့မှတူမလဲဆိုရင်အလေးချိန်နဲ့သွားပြီးတော့မှတူတယ် of the liquid display by the body အဲ့ဒီအရာဝတ္ထုကြောင့်မို့လို့ဖြစ်လာတဲ့ဖယ်လိုက်တဲ့เนาะအရေရဲ့အလေးချိန်နဲ့သွားပြီးတော့မှတူပါတယ်ဆိုပြီးတော့မှဒီချက်တို့ကိုပြောတာအဲ့ဒါ Archimedes principle အခွက်တစ်ခုတည်းကိုအရေကိုဖြည့်လိုက်တဲ့အခါကျရင်ရေကိုခွက်နဲ့အပြည့်ထည့်ထားတဲ့အခါမှာအရာဝတ္ထုတစ်ခုထည့်လိုက်တဲ့အခါမှာအဲ့ဒီအရာဝတ္ထုဝင်လာတဲ့အတွက်ကြောင့်မို့လို့ရေတွေဖိတ်ကျသွားမယ်ဖိတ်ကျသွားတယ်ဆိုရင်တနည်းအားဖြင့်ပြောမယ်ဆိုရင်ဖယ်လိုက်တာเนาะအဲ့ဒီဖယ်လိုက်တဲ့ရေရဲ့အလေးချိန်နဲ့အရာဝတ္ထုကိုထည့်လိုက်တဲ့ဆိုရင်ရေမှာပင့်တင်အားရှိတယ်အဲ့ဒီပင့်တင်အားနဲ့ဖယ်လိုက်တဲ့အရေရဲ့ဘောနော်အလေးချိန်နဲ့ကတူပါတယ်ဆိုပြီးတော့မှ Archimedes ကရှာဖွေတွေ့ရှိခဲ့တဲ့ကြောင့်မို့လို့ Archimedes principle ဖြစ်လာတယ်အဲ့တော့ဒါကြောင့်မို့လို့ F is equal to W ပင့်တင်အားကိုဒီလိုက F နဲ့ကိုစားပြုတယ်ဖယ်လိုက်တဲ့အရေရဲ့အလေးချိန်ကို W နဲ့ကိုစားပြုတယ်တနည်းအားဖြင့် F equal to rho naught Vg လို့လဲတကယ်တော့ကပြလို့ရသေးတယ်အဲ့တော့ဒီမှာ F က upward thrust W ကကျတော့ weight of liquid display ဖယ်လိုက်တဲ့အရေရဲ့လေးချိန် rho tan ဖို့ rho tan ဖို့က density of liquid အရေရဲ့သိပ်သည်းစာ V ကကျတော့ volume of liquid display ဖယ်လိုက်တဲ့အရေရဲ့ဒုတယ်ဖြစ်ပါတယ်အဲ့တော့ဒီချက်ပုံသင်နည်းထုတ်ပေါ်ပုံလေးပြောရအောင် immersed volume နဲ့နစ်မြုပ်နေတဲ့ဒုတယ်လို့ဒီချက်တို့ပြောမယ်ဒီမှာဒီချက်ပုံလေးတစ်ခုဆွဲပြထားတယ်เนาะအရှိတစ်ခုရှိမယ်အဲ့ဒီအရှိတဲကိုဒီချက်ကအဆိုင်ခဲလေးတစ်ခုပေါ့เนาะအရာဝတ္ထုလေးတစ်ခုထည့်လိုက်တယ်ထည့်လိုက်တဲ့အခါမှာဒီအရာဝတ္ထုရဲ့ကအကုန်လုံးကိုရေအောက်ထဲကိုမနစ်မြုပ်သွားဘဲနဲ့မြုပ်တဲ့အပိုင်းမြုပ်တယ်ပေါ်နေတဲ့အပိုင်းပေါ်နေတယ်အဲ့တော့တစ်ခုလုံးကြီးကိုဒီအရာဝတ္ထုရဲ့တစ်ခုလုံးကြီးကိုကြတော့ဒုတယ်ကိုဒီချက်တော့ဘာနဲ့ကိုစားပြုလဲဆိုရင် V နဲ့ကိုစားပြုလိုက်တယ်ပြီးတော့နစ်မြုပ်နေတဲ့အပိုင်းကိုကြတော့ဒီချက်တို့က VS နဲ့ကိုစားပြုပြီးပေါ်နေတဲ့အပိုင်းကိုကြတော့ဒီချက်တို့က VF နဲ့ကိုစားပြုလိုက်တယ်အဲ့တော့အရေရဲ့သိပ်သည်းမှုကကြတော့ဒီချက်တို့က Rho naught နဲ့ကိုစားပြုတယ်ပြီးတော့အဆိုင်အခဲရဲ့သိပ်သည်းမှုကကြတော့ Rho နဲ့ကိုစားပြုလိုက်တယ်အဲ့ဒါနဲ့ပတ်သက်ပြီးဒီကျတော့ပုံသင်နည်းထုတ်ဖို့ပုံလေးလောက်ရအောင်ကြည့်ရအောင် if the volume of the portion of the body which is immersed in the liquid အရေထဲမှာနစ်မြုပ်နေတဲ့အရာဝတ္ထုရဲ့เนาะအစိတ်အပိုင်းရဲ့ဒုတယ်ကိုတဲ့ is vs ကျတော့ဘာလို့ထားလိုက်လဲဆိုရင်နစ်မြုပ်နေတဲ့အပိုင်းကို vs လို့ထားလိုက်မယ်အဲ့တော့ we have the upward thrust ဆိုတော့ပင့်တင်အား f ကိုကြတော့ rho naught vs g လို့ဒီကျတော့ထားလိုက်မယ်နစ်မြုပ်နေတာကိုကိုစားပြုတယ်အဲ့တော့ the weight of the body အရာဝတ္ထုရဲ့အလေးချိန်ကိုကြတော့ rho vg လို့ကျတော့ထားမယ်အရာဝတ္ထုဖြစ်တဲ့ကြောင့်မလို့ v ဒီမှာ rho တန်ဖိုးကြီးနော် rho vg လို့ထားမယ်အဲ့တော့ f နဲ့ w နဲ့ကတူတယ်ဆိုတော့ကျတော့ညီမချင်းချပြီးတော့ရေးလိုက်မယ်အဲ့ဆိုဒီဘာချင်းဘာချင်းကြေသွားလဲဆိုရင်ကြီးချင်းကြေသွားတယ်အဲ့တော့နစ်မြုပ်တဲ့အပိုင်းကိုလိုချင်နေဆိုရင်ကျတော့ vs ဘက်ကို v ကလာစား rho ဘက်ကို rho naught ကသွားမယ်ဆိုရင်ပုံသင်နည်းရလာပြီ vs / v equal to rho / rho naught ဆိုပြီးတော့ကျတော့ပုံသင်နည်းရပြီ vs ဆိုတာကဒီမှာနစ်မြုပ်နေတဲ့ဒုတယ် v ကကျတော့အရာဝတ္ထုကြီးတစ်ခုလုံးရဲ့ဒုတယ် rho tan ဖို့ rho tan ဖို့ကကျတော့အရာဝတ္ထုရဲ့သိပ်သည်းမှု rho naught ကကျတော့အရေရဲ့သိပ်သည်းမှုဆိုပြီးတော့ကျတော့ပြောထားတယ်အဲ့တော့ဒီမှာဆိုရင်ပေါ်နေတဲ့အပိုင်းလေး bf လေးလိုချင်တာ
र vf ကို လို့ ခြင်း ਨੇ ဆိုရင် v တစ်ခု လုံး ကြီး တဲ့ က နေ တချို့ တို့ နှိမ့်ုံ နေ တဲ့ ဘက် vs ကို နှုတ် ပေး လိုက် ရင် ရ ပါပြီ အဲ့ တော့ vf ဆိုတာ floated volume ပေါ် နေ တဲ့ တူတယ် လို့ ဆို လို့ ခြင်း ဖြစ် တယ် အဲ့ တော့ ဒီ ပုံ သေး နည်း လေး နှစ် ခု ကို တချို့ တို့ ချက် ထား ရ ပါမယ် ကျတော့ပုံစံအတွက်ပို့အတွက်နောက်ထပ်ပုံသင်နည်းလေးတစ်ခုလိုအပ်ပါသေးတယ်အဲ့ဒါတွေကဘာလေးလဲဆိုတော့ဒီချက်တို့ရာဝတ္ထုတစ်ခုကိုရေထဲကိုချလိုက်တဲ့အခါမှာပင့်တင်အားရှိတယ်ပင့်တင်အားရှိရတဲ့အတွက်ကြောင့်မလို့အဲ့ဒီအရာဝတ္ထုရဲ့ဘာတွေရော့သွားလဲဆိုရင်အလေးချိန်နေရော့သွားတယ်တနည်းအားဖြင့်အလေးချိန်နေဆုံးရှုံးသွားတယ်အဲ့ဒီပုံစံနဲ့ပတ်သက်ပြီးဒီချက်တို့တွက်ချင်နေဆိုရင်ဘာပုံသင
အပ်တယ် WF ဆိုတာက apparent weight apparent weight ဆိုတာထင်ရတဲ့အလေးချိန် WI ကကြတော့ real weight နောက်စစ်မှန်တဲ့အလေးချိန်အဲ့စစ်မှန်တဲ့အလေးချိန်ဆိုတာအပြင်မှာဒါတကယ်ရှိတဲ့အလေးချိန်ထားလိုက်ပါတော့အရာဝတ္ထုတစ်ခု10ပေါင်ရှိတဲ့အရာဝတ္ထုတစ်ခုကိုဒီချက်ရရေထဲကိုချလိုက်တဲ့အခါမှာ upward threat ရှိတဲ့အတွက်ကြောင့်မလို့ရေထဲမှာဆိုရင်အဲ့ဒီအလေးချိန်က9ပေါင်လောက်ပဲရှိတယ်လို့ဒီချက်ကထင်ရတယ်။နောက်ထင်ရတယ်လို့ပြောတဲ့အတွက်ကြောင့်မလို့ကဲထင်ရတဲ့အဟာဖြစ်တဲ့အတွက်ကြောင့်မလို့အပြင်မှာတကယ်ရှိတဲ့အလေးချိန်လားဆိုတော့မဟုတ်ဘူး။9ပေါင်ဆိုတာတကယ်မရှိဘူး။ဒါကြောင့်မလို့ WF ကကြတော့ apparent weight အပြင်မှာတကယ်မရှိတဲ့အလေးချိန်ကို WF လို့ပြောတယ်။အပြင်မှာတကယ်တမ်းရှိတဲ့အလေးချိန်အစစ်မှန်ကိုတော့ဒီချက်ရော WI လို့ပြောပါတယ်။အဲ့တော့ဒီပုံသင်နည်းလေးကိုလည်းတော်တော်များများမှတ်ထားဖို့လိုအပ်ပါတယ်။အဲ့တော့နောက်ထပ် definition လေးတစ်ခုပြောပါမယ်။ hydrometer သိပ်သေးစာတိုင်းကရိယာလို့တချို့တို့ပြောတယ်အရှိမဘာရိုမီတာမနိုမီတာတွေတချို့တို့ပြောခဲ့ပြီးပြီเนาะဒါတော့ hydrometer ကသိပ်သေးစာတိုင်းကရိယာ the hydrometer is an instrument device လို့ပဲပြောเนาะ tool လို့ပဲပြော instrument လို့ပဲပြောတချို့တိုက်တယ်လို့ပြောလို့ရတယ်เนาะကရိယာတစ်ခုဖြစ်တယ် for measuring the density သိပ်သေးမှုကိုတိုင်းတာရဲ့ကရိယာတစ်ခုကို hydrometer လို့ပြောမယ် or ဒါမှမဟုတ်ရင် relative density or liquid အရေရဲ့နှိုင်းရသိပ်သေးစာဒါမှမဟုတ်ရင်သိပ်သေးစာကိုတိုင်းတာရဲ့ကရိယာကို hydrometer သိပ်သေးစာတိုင်းကရိယာလို့ခေါ်ပါတယ်ဟုတ်ပြီနော်ဒီချက်တို့အရှိမှာပုံသင်နည်းတွေပြောခဲ့ပါတယ် VS / V equal to rho / rho naught နောက်တစ်ခု VF ကိုလိုချင်တယ်ဆိုရင် V တဲကနေပြီးတော့မှ VS ကိုနှုတ်ပြီးရင် WF / WI equal to rho minus rho naught / rho ဆိုပြီးတော့မှဒီပုံသင်နည်းတွေနဲ့ပတ်သက်တဲ့ပုံစံတွေကိုဒီချက်တို့တွက်ပါတော့မယ်အဲ့တော့ဒီချက်တို့ examen 9လေးကိုတစ်ချက်ကြည့်ရအောင် The weight of a metal block သတ္တုရုံးတစ်ခုရဲ့အလေးချိန် unknown volume မသိတဲ့သတ္တုရုံးတစ်ခုရဲ့အလေးချိန်နဲ့အဲ့တော့10 newton w ပေါ့နော် w tan မိုးကိုဒီချက်ရော weight လို့ပြောရတဲ့အကြောင်းမလို့ w ပေးထားတယ်ပြီးတော့ the apparent weight of the metal block ထင်ရတဲ့သတ္တုရုံးရဲ့အလေးချိန်က is only 8 newton နဲ့အဲ့တော့အပြင်မှာတကယ်ရှိတာက10 newton ဖြစ်တဲ့အတွက်ကြောင့်မလို့တကယ်တော့ဒါကို wi လို့ယူဆမယ်ပြီးရင်ဒါလေးကအပြင်မှာတကယ်မရှိဘူး when it is immersed in water ရေထဲမှာနစ်မြုပ်သွားတဲ့အခါမှာသတ္တုတုံးရဲ့ထင်ရတဲ့အလေးချိန်က8 newton လို့ပြောတဲ့အတွက်ကြောင့်မလို့ဒီကောင်လေးကဘာလေးလဲဆိုရင်တကယ်တော့ wf လေးဖြစ်ပါတယ်အဲ့တော့ find the density rho tan mho ကိုသူကရှာခိုင်းတာအဲ့တော့တချို့တို့ WI ကိုရေးမဲ10 newton WF က8 newton ရေဖြစ်တဲ့အတွက်ကြောင့်မလို့ရေထဲမှာနစ်မြုပ်တာเนาะရေထဲမှာနစ်မြုပ်တာဒီမှာ water ဆိုတဲ့စကားလုံးပါတယ်ကြောင့်မလို့ချေ rho naught လို့လဲ1000 kg per meter cube ဆိုပြီးတော့မှရှာထားမယ်ပြီးတော့ rho tan mho ကိုလိုချင်တာဆိုတော့ပုံသင်နည်းကဒါလေးသုံးမယ် WF WI equal to rho minus rho naught by rho ဆိုပြီးတော့ tan mho ထည့်ပြီးတော့မှတွက်မယ် WF က8 WI က10အဲ့ row ရှာမှမသိဘူးအဲ့တော့ row နေရာမှာ1000ထည့်လိုက်မယ်ဒီမှာဒါခြေမယ်လေခြေလိုက်တော့ဒါဘယ်နှလီနဲ့နှစ်လေးလီနဲ့ခြေလို့ရတယ်ဒါကကြတော့ဘယ်လောက်နဲ့ခြေလို့ရအောင်နှစ်ငါးလီနဲ့ခြေလိုက်မယ်เนาะဒီကျတော့နှစ်ငါးလီနဲ့ခြေလိုက်မယ်ကဲပြီးတော့ဒီလို crossing မြောက်မယ် five နဲ့ row နဲ့မြောက်တော့ five row 1000နဲ့ five နဲ့မြောက်တော့ minus 9000ဆိုပြီးရမယ်ဒီမှာ four row เนาะ four row ဆိုပြီးတော့မှဒီကျတော့ရှာသွားမယ်အဲ့တော့4 row back 5 row back ကို4 row ကလာနောက်တော့ row ပဲကျက်မယ် minus 5000ကဟိုဘက်သွားတော့ plus 5000 unit ကဘာနဲ့တက်မလဲဆိုရင် kilogram per cubic meter နဲ့တက်ပါမယ် row tan mho ကိုရှာတဲ့အတွက်เนาะရပါပြီအဲ့တော့ဒီကျတော့ examen 10လေးကိုဆက်ပြီးတော့မှကြည့်ရအောင် ice bath ရေကြေတုံးလေးတွေ are made out of fresh water ice ရေသန့်နဲ့ပြုလုပ်ထားတဲ့ရေကြေတုံးလေးတွေဝိရှက်ဆက်ရေခဲတုံးဆိုတော့အဆိုင်အခဲဖြစ်တယ်เนาะအဆိုင်အခဲဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာဆိုရင် has a density of 0.92 into 10 power 10 cube kilogram per meter cube လို့သူပေးထားတယ်အဆိုင်အခဲဖြစ်တဲ့အတွက်ကြောင့်မလို့ဒီချေရိုတာတန်မိုးဟာရိုးရိုးရိုးဖြစ်ပါတယ်เนาะ
ocean water pin le ye largely because of the disaster sa ri pyo win ni de twa cha mulo tu ye taik de mu ga ja ro 1.025 into 10 cube kilogram per meter cube ye phit de twa cha mulo da o ba lo tat mat mle so yin ro no lo de che ro tat mat lite which fraction be a pine of an ice part ye ga ye be a pine ga line below the surface de ye myet na pyin ye auk go yauk ni mle a lo myauk de a pine go lo chin na de che ro ba ပါလို့ကျင်တာလဲဆိုရင်မြုပ်တဲ့အပိုင်းတည်းက VS 5V ကိုလိုချင်တာနစ်မြုပ်နေတဲ့အပိုင်းကိုလိုချင်တာအဲ့တော့ဒီလိုပေးထားချက်ကိုချရိုက်လိုက်တယ် Rho equal to 0.92 into 10 joule kilogram per meter joule တထောင်နဲ့မြောက်ချထားလိုက်เนาะအဲ့တော့920တခါရရမယ် kilogram per meter joule လို့ပြင်ထားပြီးတော့ 1.025 ကိုတထောင်နဲ့မြောက်လိုက်တော့မှာ 10 joule ဆိုတာတထောင်တခါရမြောက်လိုက်တော့ 1025 kilogram per meter joule ဆိုပြီးရတယ်ကျတော့လိုချင်တာ VS 5V အဲ့တော့ပုံသဏ္ဍာန်လေးရေးမယ် VS 5V equal to Rho by Rho เนาะအဲ့တော့ 920 ကိုဒီ 1025 နဲ့ဒီရိုစားလိုက်တယ်စားလိုက်တော့ logarithmic ချစားတာပဲဖြစ်ဖြစ်ဘယ်လောက်ရလဲဆိုရင် 0.8975 ဆိုပြီးရတယ်ချက်ဘယ်အပိုင်းလဲလို့လိုချင်နေဆိုရင်အဲ့တက်တူတုံရေခဲတုံးတစ်ခုလုံးရဲ့ဘယ်နှပိုင်းလောက်ကဘယ်လောက်ရာခိုင်နှုန်းလောက်ကရေအောက်မှာမြုပ်နေပါတယ်ဆိုတာကိုဒီချက်တော့ပြမှာအဲ့တော့ဒီမှာကိုဒီဟာကိုရပြီဆိုရင်တရရာခိုင်နှုန်းနဲ့ပြန်ပြန်ပြီးတော့မှမြောက်မယ်တရရာခိုင်နှုန်းနဲ့မြောက်လိုက်တဲ့အခါမှာဒီချက်တော့ဘယ်လောက်ရသွားမလဲဆိုရင် 89.75% ဆိုတော့ 89 ဆိုတော့ 8 တိုးလိုက်တော့ 90 ဖြစ်သွားမယ်ပေါ့အဲ့တော့ 90 ရာခိုင်နှုန်းနီးပါးနီးရာလီထည့်ပေးမယ် ကွတ်တီ မထွက်ရင်နီးရာလီထည့်ပေးမယ် အဲ့တော့ နီးရာလီ 90% off ဒီဟာလေးပြန်ရေးအောင်မယ် of an ice bar line below the surface ရေခဲတုံးရဲ့ 90 ရာခိုင်နှုန်းနီးပါးက ရေအောက်မှာ မလုံနေပါတဲ့တော့ နစ်မြုပ်နေပါတယ် ဆိုပြီးတော့ မှဒီချေရိုရေးပေးလိုက်ရင် ရပါပြီ အဲ့တော့ဒီချေရို exercise 20 လေးကိုကြည့်ရအောင် The weight of a body of an image standard condition is 300 newton ဟုတ်ပြီနော် အဲ့တော့ weight လို့ပြောထားတဲ့ကြောင့်မလို့ ဒီချေရို W ခဏလေးရေးထားမယ် The weight is 20 newton ဒါလဲပါလေးပဲတော့ w လေးပဲတချို့ပေးထားတာ when it is immersed in water ရေထဲမှာရောက်သွားတဲ့အခါမှာမြုပ်သွားတဲ့အခါမှာဖြစ်လာတဲ့အလေးချိန်လို့ပြောကြကြအောင်လို့ဒါအပြင်မှာတကယ်အစစ်မှန်မရှိဘူးထင်ရတဲ့အလေးချိန်ဖြစ်တဲ့အတွက်ကြောင့်မလို့ဒီကောင်က wf ဒါလေးကတကယ်အစစ်မှန်ရှိတဲ့အတွက်ကြောင့်မလို့ find the density of the body အရာဝတ္ထုရဲ့ density ဆိုရင် rho တန်ဖိုးလိုချင်တာ အရာဝတ္ထုရဲ့ ဒီမှာ ဘာကို လိုချင် သိရအောင် ဆိုတော့ volume ကို လိုချင်တာ နှစ်ခု ရှာခိုင်းတယ် ပေးထားချက်ကလည်း နှစ်ခု wi က 330 เนาะ wi က 330 မဟုတ်ဘူး ဒီချက်ရို ဒီမှာ 300 newton သူ ပေးထားတယ် เนาะ 300 newton ပေးထားတယ် wf ကကြတော့ ဒီချက်ရို 200 newton ဆိုပြီးတော့မှ ပေးထားတယ် rho not เนาะ ရေးပါတယ် เนาะ ရှိတဲ့မှာနစ်မြုပ်တယ်လို့ပြောတဲ့အတွက်ကြောင့်မလို့ 1000 kg per meter cube နဲ့တွက်မယ်အဲ့တော့တချို့ rho ရှာခိုင်းတာ v ရှာခိုင်းတာပုံသဏ္ဍာန်ဘာသုံးမလဲဆိုရင် wf by wi equal to rho minus rho naught by rho နဲ့သုံးမယ် wf နေရာမှာ 200 wi နေရာမှာ 300 အစားသွင်းမယ် rho minus rho naught နေရာမှာ 1000 အစားသွင်းမယ် အဲ့တော့တချို့ 300 နှလုံးစီခြေလိုက်မယ် ပြီးရင် 3 နဲ့ဒီဘက်ကဟာနဲ့မြောက်မယ် 2 နဲ့ဒီ rho နဲ့မြောက်မယ် အဲ့တော့ 3 rho minus 3000 ဒီမှာကျတော့ 2 rho ဒီဘက်လာနှုတ်တော့ rho ပဲကျန်နေ minus ကိုဟိုဘက်ကိုသွားတော့ plus kilogram per meter cube ဆိုပြီးတော့ဒီကျတော့လိုချင်တဲ့တစ်ခုတော့ရပြီ rho တန်ဖိုးတော့ရပြီ ဘာရှာရအောင်မလဲဆိုတော့ဒီကျတော့ v ရှာရအောင်မယ် v ရှာဖို့အတွက်ဆိုရင် v is equal to ပုံသဏ္ဍာန်ကြီးက m by rho ဒီကျတော့ rho တန်ဖိုးကဒီမှာရှာလိုက်လို့ရပြီ ဘာမရှိဘူးဆိုတော့ m မရှိဘူး m ကိုပဲပုံသဏ္ဍာန်ရဲ့ရှာမလဲဆိုရင် w is equal to mg ဆိုတဲ့ပုံသဏ္ဍာန်ကနေပြီးတော့မှရှာမယ်အဲ့တော့ m ကိုလိုချင်နေဆိုရင် w by g ဖြစ်သွားမယ် ဟုတ်ပြီနော် w by g ဖြစ်သွားမယ် w ဆိုတဲ့နေရာမှာဒီမှာနှစ်ခုရှိတယ် အပြင်မှာတကယ်ရှိတာက 300 เนาะဒါကြတော့ အပွက်သရက်ကြောင့်မလို့ထင်ရတဲ့အလေးချိန်ဆိုတော့အပြင်မှာတကယ်မရှိဘူး ဒါကြောင့်မလို့တွက်တဲ့အခါမှာ wi နဲ့ပဲဒီချက်ရိုးကတွက်မယ် အဲ့တော့ w by g w i က 300 g က 30 ဆိုတော့ခြေလိုက်တော့ 30 kg m ရပြီ အဲ့တော့ v equal to m by rho m နေရာမှာ 30 ထည့်မယ် rho နေရာမှာ ဒီချက်ရိုးဒီမှာ ရခဲ့တဲ့ 3000 ထည့်မယ် စားလိုက်တော့ 0.01 ဆိုပြီးတော့မှာ v ဒုတယ်ဖြစ်တဲ့အတွက်ကြောင့်မလို့ ဒီချက်ရိုး unit ဘာနဲ့ထွက်မလဲဆိုရင် meter cube နဲ့ထွက်ပါမယ် ဒီချက်ရို exercise 21 လေးကိုဆက်ပြီးတော့မှကြည့်ရအောင် the density of 1 cm cube cubical ice block is 0.9 gram per cm cube လို့သူပေးထားတယ် ဒီမှာဆိုရင် 1 cm cube ဆိုရင် v တန်ဖိုး เนาะအဲ့တော့ဒီချက်ရို v တန်ဖိုး v equal to 1 cm cube လို့ရေးမယ်
density လို့လဲပါတယ်ဒါကြောင့်မလို့တခြားရိုးကဘာလဲဆိုရင်ဒါက rodan ပိုးလေးပေးထားတယ် ice block အဆိုင်ခဲဆိုရင် row what portion of the floating ice block အဲ့ဒီရေခဲတုံးကဘလောက်ပေါ်နေတယ်လဲ will be above the water surface ပင်လယ်ရေမျက်နှာပြင်မှာ water လဲပါတယ်နော်ပင်လယ်ရေမျက်နှာပြင်မှာဘလောက်ပေါ်နေတယ်လဲတခြားရိုးကဒါဆိုရင်လိုနေတာက vf ကိုပေါ်နေတဲ့အပိုင်းလေးကိုလိုချင်တာအဲ့ဆိုရင် vitam mole ပေးထားတယ်ကြီးလိုက်မယ်1 cm cube f dam sorry ro dam mole ပေးထားတယ်0.9 gram per cm cube gram နေ cm တွေဆိုရင်ဒီကျရက် ro no ကိုတွက်တဲ့အခါမှာ1000နဲ့တွက်လို့မရဘူးဘလောက်နဲ့တွက်မှာဆို1နဲ့တွက်မှာ1 gram per cubic cm နဲ့တွက်မယ် vf ကိုဒီကျရက်လိုချင်တာအဲ့တော့ vf ကတိုက်ရိုက်ရှာလို့မရဘူးဒီကျရက် vs ကိုအရင်ဦးဆုံးပါလို့ပြရမယ်ဆိုရင်ရှာပြရမယ်အဲ့တော့ vs by v equal to ro by ro no v dam mole က1ဆိုတော့ဒီမှာထည့်လိုက်တော့1ပဲဖြစ်မှာဆိုတော့မထည့်တော့ဘူး ro dam mole က 0.9 နော် ro dam mole က 0.9 ro no dam mole က 1 ဆိုတော့ထည့်လိုက်တော့စားလိုက်တော့လဲ 0.9 မီတာကျုပ်ဆိုပြီးတော့မှတခြားလို့ရမယ်အဲ့တော့လိုချင်တာက vf vf ကိုလိုချင်နေဆိုတော့ v တဲ့ကနေ vs ကိုနှုတ်လို့ပြောကြအောင် v dam mole ရ1 vs dam mole ဒီမှာရခဲ့တာ 0.9 ဟုတ်ပြီနော် 0.9 ရသွားပြီအဲ့ဆိုရင်နှုတ်လိုက်တော့ 0.1မီတာကျုပ်ဆိုပြီးတော့မှဒီချေရိုးကဒီမှာရသွားပြီ။ကဲမီတာကျုပ်ရသွားပြီ။ရသွားပြီဆိုရင်ဒီချေရိုးကဘာတမိုးဆိုင်ရမလဲဆိုရင်เนาะဘာတမိုးဆိုင်ရမလဲဆိုရင်ဘလောက်ပေါ်နေတယ်လဲဘလောက်အတိုင်းတာထိပေါ်နေတယ်လဲဆိုတော့လိုချင်နေဆိုရင်ဒီချေရိုးအမြဲတရားရာခိုင်နှုန်းနဲ့မြောက်လို့ပြောတယ်။အဲ့တော့တရားခိုင်နှုန်းနဲ့ 0.1 နဲ့ဒီချေရိုးမြောက်ချလိုက်တဲ့ခါကျရင်ဘလောက်ရမလဲဆိုတော့ 10% ကွက်တီထွက်မှာဒါကြောင့်မလို့နီးအားလေးထည့်စရာမလိုဘူး။အဲ့တော့ 10% of the floating ဒီကနေပြန်စရည်မယ်။floating ice block will be above the water surface ဆိုပြီးတော့မှပြန်ပြီးတော့မှရေးလိုက်ရင်ဒီချက်တို့အဖြစ်ရပါပြီဒီနေ့ဒီချက်ရဲ့သင်ခန်းစာလေးကိုဒီမှာပဲရနာပါမယ်အချိန်ပေးပြီးကြည့်ရှုပေးတဲ့ကလေးတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်เนาะမသိတာနားမလည်တာရှိရင်လည်းပဲဒီချက်ကိုညနေပိုင်းအတန်းမှပြန်ပြီးတော့မှဆွေးနွေးမေးမြန်းလို့ရပါတယ်အဲ့တော့ကျေးဇူးနောက် lesson မှာပြန်ပြီးတော့မှတွေ့ရအောင်ပါအားလုံး thank you ပါ